Hello, Myanmar. Okay, channel ini pia video editing pain saya channel pia video editing pain saya channel step by step to coaching si channel titi caca li pia channel pia di aku lekwa bai le pin daria bari le diaria bema atong win le so da sao channel video number 1 ma part 1 ma channel pia thabi ba bi teke part 1 no mji ya tin tacha law twa ji ba lo channel pyo chin pare da ma mo yin le di video ye description ma channel link ni chara pai ba me e ma twa yaw ji shu nai pare houk ke channel lo de saga de pyo ni achin cha pare channel step and step channel twa lai yaw channel nok ka ne lai ma along ji lai yaw bya okay channel in no to me di aqua le di aqua ne channel input lo me sida ko na chat set tai ni me no na chat set tai ni ma pwin la ba teke na di pon sa ma twa chin channel do ri ka ne right click check ni me input so shi ye da ma mo yin ne di ka ne di ma shi de input so shi ye ba ai myo twa lo ya ba channel do a lwe ku song ni ne channel pya do ba me chi de lu leမြန်မြန်ဆန်ဆန်တက်လွယ်အောင်ဆိုတော့ကျွန်တော်ပြတော့ပါမယ်ဟုတ်ကဲ့ကျွန်တော်အခုနဗီဒီယိုတစ်ခုကျွန်တော် download ဆွဲထားပါတယ်ကျွန်တော်ပြဖို့ဆိုမှဟုတ်ကဲ့ဒီမှာပေါ့နော်ဒီဗီဒီယိုတစ်ခုရဲ့ဟုတ်ကဲ့ဗီဒီယိုတစ်ခုလာပါပြီကျွန်တော်နောက်တစ်ခုအနေနဲ့ကျွန်တော်သွားမှာပေါ့နော်ကျွန်တော်3-4ခုလောက်ကျွန်တော်ဗီဒီယိုတွေထည့်လိုက်မယ်3-4ခုလောက်ဗီဒီယိုထည့်မှကျွန်တော် step by step ကျွန်တော်ပြဖို့နိုင်မှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်သွားလိုက်မယ် paste မှာပေါ့နော်ဒီကောင်မှာကျွန်တော်ဘာတွေရှိလဲဒါကိုကျွန်တော်တစ်ချက်လောက်ဟုတ်ပြီဒီကောင်မလေးပုံပါနော်လာပပလေးကောင်မလေးပုံတပုံနဲ့ဟုတ်နေအောင်လုံးလာတယ်ရောနေအောင်လို့ယူနေဒါကြကျွန်တော်တက်ပြဖို့ပေါ့နော်ဒါကြတော့ပြဖို့ဆိုကျွန်တော်ဒီ attendance ဘိုင်းမှာဘယ်လိုမျိုးယူသုံးရမလဲဆိုတော့ဒါ system load system memory please save your okay done okay ပြီးနောက်တစ်ခုဗီဒီယိုသွားမယ်နောက်တစ်ခုဗီဒီယိုအနေနဲ့ကျွန်တော်တို့သွားမှာဘယ်သွားမလဲဆိုရင်နော်ဗီဒီယိုမှာကျွန်တော်ရဲ့ဗီဒီယိုတွေရှိလားပေါ့နော်ကျွန်တော်တစ်ချက်ကျွန်တော်အဲဒီဥစ္စာတွေကျွန်တော်လုပ်ပြသွားမယ်ဥစ္စာလေးတွေပေါ့နော်နောက်ဒီမှာမရှိဘူးဆိုကျွန်တော်ဒီတချင်းနေအောင်သွားလိုက်မယ်ကျွန်တော်တချင်းထဲဗီဒီယိုတစ်ခုယူလိုက်မယ်ဟုတ်ပြီကျွန်တော်ဒါလေးပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီမှာဆိုဒီလောက်ဖြစ်ပြီဆိုကျွန်တော်ဒီမှာ sequence ဘယ်လိုဖော်မလဲ video editing ကိုကျွန်တော်ဒီကောင် sequence ဘယ်လိုဖော်မလဲဆိုတော့အစားကျွန်တော်ပြောပြတော့မယ်ဒီရင် normal သွားလို့ရှိရင်တော့ video quality ကနည်းနည်းလေးညံ့သွားမယ်ပြီးလို့ရှိရင် video quality မနည်းနည်းပြောစရာလေးဖြစ်လာမှာเนาะတကယ်ဒါပေမဲ့ normal outfit တော့မယ်ဆိုတော့ဘာမှကိုမဖြစ်ပါဘူးဒါပေမဲ့ကျွန်တော်က step by step ပေါ့နော်ဒီရဲ့ sequence ကိုဖော်နည်းကို sequence ဖော်မှာကျွန်တော် video လှပလေးဖြစ်မယ်ကြည့်တဲ့လူအတွက်လည်းလုံးဝ feel ရှိတဲ့အတိုင်းပေါ့နော် feel ရှိသွားမယ်အဲ့ဒါကိုကျွန်တော်လုပ်ပြပေးတော့ပါမယ်ဟုတ်ကဲ့ကျွန်တော်တွားရအောင်ဒီမှာနော်ဒီအမိုက်ပုံးရဲ့ဒီဘေးရပေါ့နော်ဒီဘေးရခလို့တစ်ချက်နေမနေ့ပြီးဒီမှာကျွန်တော်တို့ဒီ sequence ဖော်မယ်ဥစ္စာကျွန်တော်အများကြီးရှိပါတယ်ကျွန်တော်ဖော်ပေးတော့မှ sequence ဒီထိတ်ဆုံးဥစ္စာနဲ့ဖော်ပေးတော့ပါမယ်ထိတ်ဆုံးဥစ္စာနဲ့ဖော်ပေးတော့ကျွန်တော်တို့ဒီပုံစံလာပါဘောနော်ဒီဒါကျတော့ကျွန်တော်ဖော်ထားပြီးတော့ဥစ္စာပါကျွန်တော်ဟုတ်ကဲ့ကျွန်တော်ဥပမာနဲ့နောက်တစ်ခုနဲ့ကျွန်တော်ပြောပြတော့မယ် setting ဘိုင်းပါနော်ဟုတ်ကဲ့ကျွန်တော် HDV ဟုတ်ကဲ့ကျွန်တော်ဒီ HDV နဲ့ကျွန်တော်ပြတော့မယ်နော်ဟုတ်ကဲ့ကျွန်တော်ဒီမှာ setting ဘိုင်းတစ်ချက်တွားလိုက်မယ်ဒီမှာနော် setting ဘိုင်းမှာကျွန်တော်ချိန်အောင်နော်ကျွန်တော် HDV မှာတွားရဲဆိုတော့ဟုတ်ကဲ့ကျွန်တော်ဒါလေးကိုကျွန်တော်တစ်ချက်နေမယ်တစ်ချက်နေပြီဒါကြကျွန်တော်တို့ပြောင်းမဲ့ဥစ္စာလေးပေါ့နော်ကျွန်တော်ဟုတ်ကဲ့ဒီနေ့မှာကျွန်တော် HDV နဲ့ကျွန်တော်ဒါကိုထားလိုက်မယ် HDV ထားလိုက်မယ်ဒါကြကျွန်တော်တို့ရဲ့ video frame ပေါ့နော် video frame ဆိုကျွန်တော်တို့ဘယ်လောက်ထားမလဲနော် video frame ပေါ့နော်29ရှိ25ရှိရနော်ဒါကြတော့ဒီမှာတစ်ချက်ပြောင်းလိုက်မယ်ဒီမှာတစ်ချက်ပြောင်းတော့နော် custom ဆိုထားလိုက်မယ်ကျွန်တော် custom ဆိုပြီးထားမယ်ကျွန်တော်ဒီမှာတစ်ချက်သွားလိုက်မယ်ဒီမှာကျွန်တော်တို့ video frame ကိုကျွန်တော်တို့ဘယ်လောက်ဆိုမှထားအောင်မလဲကျွန်တော် video frame ပေါ့ video frame ဒီမှာပေးထားသူ60တိပေးထားအောင်နော်10 15ပေါ့ဒါအားလုံးကလည်းဒီမှာ60တိပေးထားပါတယ်60ထားလို့ရှိရင်ကျွန်တော်တို့ frame ကကျွန်တော်တို့ရဲ့ video quality နည်းနည်းတော့လေးမယ်ဒါပေမဲ့ quality အရင်ကောင်းမယ် video ကဘယ်လိုလဲkit နည်းနည်းများတော့ပေါ့နော် kit တော့များတော့မယ်ဒါပေမဲ့ video quality အရင်ကောင်းတော့မယ်အဲ့ဒီအတွက်ကျွန်တော်30မှာထားပေးမယ်30မှာထားပေးမယ်ဒါကြတော့ဒီပေါ့နော်ဒါကြတော့144 3 380နော်ဟုတ်ကဲ့ဒါကြတော့
family site တိတုံညာလေး site ဟုတ်ကဲ့ဒါလည်းအဆင်ပြေပါတယ်ပြီးရင်ဒါလည်း promise လို့ HD မနော်ဒီမှာ HD နဲ့သွားတဲ့အတွက်ကြောင့်မို့ဒီမှာလည်းကျွန်တော်တို့ပြောင်းလဲသွားလို့ရပါတယ်ဒါပေမဲ့ကျွန်တော်ဒါနဲ့ပဲသွားလိုက်ပါမယ်အဆင်ပြေတော့ဒီနေ့တိတုံညာ80ဆိုတော့ကျွန်တော်တို့ဒီ video ရဲ့ frame ပေါ့နော် video frame video ရဲ့ quality ပေါ့နော် video တကယ်နဲ့ quality ကအမျိုးမျိုးရှိပါတယ် quality က720 quality ရှိရယ်1080 quality ရှိရယ်720 quality ရဲ့အောက်ကိုကျွန်တော်တို့ online မှာတင်လို့ရှိရင်ပေးစံမရပါဘူး quality ညံ့လို့ပါအနည်းဆုံး720 quality ဖြစ်ရပါမယ်ဟုတ်ကဲ့ဒီနေ့မှာ frame size တွေပဲဒါကြောင့် video နဲ့ပတ်သက်မှာဒါကြောင့်ပြင်ရမချင်းဥစ္စာပေါ့နော်ဒါအခုန30 frame ပေါ့နော်ဒီမှာ30 frame ကျွန်တော်ပြောင်းလိုက်တယ် video ရဲ့ဒါကျတော့ဟုတ်ကဲ့ဒီနေရာမှာလည်းကိုရွေးလို့ရပါတယ်ကျွန်တော်ဒါပဲရွေးပြီးထားလိုက်ပါ normal အဖြစ်နော် audio 4800ဆိုတာအရန်ကောင်းတဲ့ audio site ပါပဲဒါပေမဲ့မို့ဒီထက်မို့ဆိုကျွန်တော်တို့ပြောင်းလဲလို့ရပါဒါပေမဲ့4800ကျတော့ကျွန်တော်တို့စကားပြောတဲ့ audio အရန်ကောင်းပါတယ်ဒီ audio ရဲ့အတန်ချင်းမို့ချင်းကြီးကိုကျွန်တော်နောက်တစ်ခု video မှာတီးတန့်ကျွန်တော်လုပ်ပြပေးတော့ပါမယ်ဟုတ်ကဲ့ဒီမှာ display format ပေါ့နော်ဒါ format ဒီလောက်ထားလိုက်ပါ which 1080ဒါ okay ပြီးရင်ဒါကိုကျွန်တော် save လုပ်လို့ရပါတယ်ကျွန်တော်ဒါကို cancel လုပ်လိုက်မယ် cancel လုပ်ပြီးရင်ကျွန်တော်နောက်တစ်ခုအနေနဲ့ကျွန်တော်ပြမှာနော်ပိုမရှင်းတော့အောင်လို့ကျွန်တော်သုံးနေတဲ့ဥစ္စာဒါတွေရှိပါတယ်ဒီမှာပေါ့နော်ဒါကိုကျွန်တော် setting ပိုင်းတစ်ချက်တော့ setting ပိုင်းတော့ဒီမှာဒါကျတော့ကျွန်တော်ပုံမှန်အဖြစ်သုံးတဲ့ဥစ္စာပေါ့နော်ဒါကို exactly copy ယူပြီးသုံးလို့ရပါတယ်ဒီမှာ custom ရှိတယ်ကျွန်တော်ဒီ custom မှာကျွန်တော်တို့တွေကိုယ့်ရဲ့ video အလိုက်ပေါ့နော်ကိုပြောင်းချင်တဲ့ video အလိုက်ကိုကျွန်တော်ပြောင်းတော့လို့ရတယ်ပြီးလို့ရှိရင်ဒီမှာကျွန်တော်ဥစ္စာ30 frame ရှိရဲဒီမှာလည်းကိုချိန်တော့ရအောင်ကျွန်တော်30 frame မှာပဲကျွန်တော်သုံးပါတယ်ဟုတ်ကဲ့ဒီတစ်ခါကျွန်တော်29 frame မှာကျွန်တော်ထားပါမယ်ဒါပေမဲ့ exactly ကိုချိန်တော့ရတယ်ဒီမှာ video size ပေါ့နော်1920 1980ပေါ့နော်ကျွန်တော်ရဲ့ video quality အများနဲ့ video quality အများနဲ့ကောင်းပါတယ်ဘာလို့လဲဆိုကြည့်တဲ့ချိန်အရင်ကြည်လင်ပြတ်သားပါတယ်ကျွန်တော်ရဲ့ video ပေါ့နော်မုံချင်းဝါချင်းပြုချင်းလုံးဝမရှိပါဘူးဒီမှာနော် pixel 0.1 ပေါ့နော်ဒါလည်းဒီထိပ်ဆုံးမှာထားတာကောင်းပါတယ်ဒီ frame size လို့ဒါဒီပုံစံပဲထားတော့ပါပြီးရင်ဒီမှာ4800ဒါဆိုအတန်လိုင်းပေါ့နော်အတန်လိုင်းကိုသူကခေါ်တယ် audio လို့ခေါ်တယ်အတန်လိုင်းလည်းဒီတိုင်းထားတော့ပါပြီးဒါလည်းဒီအတိုင်းထားတော့ပေါ့နော်ကျွန်တော်ထားတဲ့အတိုင်းဒီမှာအမက်ချစ်ပါဒီမှာအမက်ချစ်ပါဒီလောက်နဲ့ပဲထားတော့လိုက်ပါနော်ဘာလို့ဆိုဒီကအရန်ကောင်းတဲ့ site ကြောင့်မို့ပါဟုတ်ကဲ့တော့ဒါ save လုပ်ပါတယ် save လုပ်လိုက်ဆိုကျွန်တော်ဒီ sequence ပေါ်ပြီနော်ဒီ sequence ကျွန်တော်အခုန editing လုပ်လိုက်တဲ့ sequence ပေါ့နော်ဟုတ်ကဲ့ဒီ sequence ပေါ်ပြီဆိုကျွန်တော်တို့တွားလိုက်အောင်နော် video ရှင်းနေပါပြီဟုတ်ကဲ့ကျွန်တော်တို့ဒီနေရာတွားလိုက်မယ်နောက်တစ်ခုကတော့ဒီ video လေးတွေဟုတ်ကဲ့ပြ video အရင်ရှည်သွားတဲ့အတွက်ကြောင့်မို့ video နောက်တစ်ခုအနေနဲ့ video ကျွန်တော်လုပ်သွားပါမယ်ဒီ video မှာဒီလောက်ပါပဲပြီးနောက်တစ်ခု video editing ပိုင်းဆိုင်ရာနဲ့ကျွန်တော်ပတ်သက်ပြီးသွားပါမယ်အခုတစ်ခါဥစ္စာတော့ video editing ပိုင်းအတွက်ကျွန်တော်သွားမယ်လို့လုပ်တဲ့ video editing ပိုင်းအတွက်မဖြစ်ဘဲနဲ့ဒီ sequence ပိုင်းနဲ့ပဲအချိန်ကုန်သွားပါတယ်ဟုတ်ကဲ့နောက်တစ်ခု video file မှာကျွန်တော် video editing လုပ်ပုံလုပ်နည်းကိုကျွန်တော်စနစ်တကျနဲ့လုပ်ပြပြီးတော့ပါမယ်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ် part 3ကိုကြည့်ဖို့အတွက်စောင့်မျှော်နေကြပါလို့ကျွန်တော်ပြောချင်ပါတယ် part 3ကိုကျွန်တော်ချက်ချင်းပဲကျွန်တော်လုပ်ပြီးမှတင်ပေးလိုက်ပါမယ်နော်